ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဆယ်လီပေါ်ချန်နယ်ရနေ့ပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရရှင်ပရိသတ်များရှင်အခုတစ်ခါတင်ဆက်ပေးသွားချင်တဲ့အကြောင်းအရာလေးကတော့လူတွေ့မခံမဲ့အရာထဲ၄နေရာတဲ့အကြောင်းရင်းကိုပြောပြလာရင်ထထမှုအကြောင်းပဲဖြစ်ပါတယ်ပရိသတ်ကြီးမြန်မာနိုင်ငံရဲ့အကျော်အကြဆုံးကြောင်ညာမင်းသမီးကြီးထထမှုအကိုတော့အထွေထွေမိတ်ဆက်ပြီးလို့လူမဲလို့မထင်ပါဘူးနော်ထထမ
ကျွန်တော်တို့ရဲ့ channel ကို subscribe လေးနှစ်ခဲ့ပြီးတော့ပါအောင်ရှင်။အားလုံးနဲ့နောက်တစ်ခေါက်ဗီဒီယိုလေးမှာပြန်လည်ပြီးတော့ဆုံတွေ့ကြပါမယ်။